ရုရှားဟာမြောက်ကိုရီးယားလက်နက်တွေကိုအသုံးပြုပြီးယူကရိန်းကိုတိုက်ခိုက်ခဲ့တာဟုတ်မဟုတ်အတည်မပြုနိုင်ကြောင်းယူကရိန်းကဇန်နဝါရီ5ရက်ကပြောပါရယ်။မြောက်ကိုရီးယားဟာရုရှားကိုလက်နက်တွေထောက်ပံ့ပေးခဲ့ကြောင်းအမေရိကန်ကစွပ်စွဲခဲ့ပြီးတဲ့နောက်ယူကရိန်းရဲ့ပြောကြားချက်ထွက်ပေါ်ခဲ့တာဖြစ်ပါရယ်။ဒါ့အပြင်ရုရှားဟာနှစ်နှစ်နီးပါးကြာမြင့်လာတဲ့ယူကရိန်းစစ်ပွဲအတွင်းလျော့နေလာတဲ့လက်နက်တွေကိုပြန်လည်ဖြည့်တင်းဖို့၎င်းရဲ့မဟာမိတ်အီရန်နိုင်ငံထံကထုံးကြီးတွေကိုရယူဖို့ကြိုးပမ်းနေတယ်လို့လည်းအမေရိကန်ကစွပ်စွဲခဲ့ပါတယ်။ယူကရိန်းကတော့အမေရိကန်ရဲ့ပြောကြားချက်တွေနဲ့ပတ်သက်ပြီးခိုင်လုံတဲ့သက်သေအထောက်အထားတွေမတွေ့ရသေးကြောင်းပြောပါရယ်။အခုချိန်ထိတော့ရုရှားဟာမြောက်ကိုရီးယားရဲ့ထုံးကြီးတွေကိုအသုံးပြုခဲ့တယ်ဆိုတဲ့အချက်လက်တွေမရှိသေးပါဘူး။ထုံးကြီးအပြည့်အစည်တွေကိုကျွမ်းကျင်သူတွေကစစ်ဆေးသွားမှာပါ။အဲဒီနောက်မှသာမြောက်ကိုရီးယားထုံးကြီးတွေဟုတ်မဟုတ်ကိုပြောနိုင်မှာပါ။လက်ရှိအချိန်ထိတော့ဒါနဲ့ပတ်သက်ပြီးကျွန်တော်တို့အတိမပြုနိုင်သေးပါဘူးလို့ယူကရိန်းလေတပ်ရဲ့ပြောရေးဆိုခွင့်ရှိသူ Yuri Ignat ကပြောကြားခဲ့ပါတယ်။